You can do it သူ့ရဲ့အဓိပ္ပာယ်က I believe in your ability မင်းရဲ့လုပ်နိုင်စွမ်းကိုငါယုံကြည်တယ်လို့ပြောချင်တာပါ You can do it မင်းလုပ်နိုင်တယ် Example က Don't worry about your test You can do it စာမိုးနဲ့ပတ်သက်ပြီးစိတ်မပူပါနဲ့မင်းဖြေနိုင်ပါတယ်မင်းလုပ်နိုင်ပါတယ်လို့ဥပမာစာကြောင်းလေးပြထားပါတယ်အဲ့တော့မြန်မာလိုတစ်ခုတည်းမှတ်ထားတဲ့စာလို့ရှိရင်ခုလိုမျိုး English လိုလေးရောမြန်မာလိုရောတွဲပြီးမှတ်ပါအဲ့ဒါပို့ပြီးတော့အကျိုးရှိပါတယ် You can do it Don't give up give up လို့ခွဲမဖတ်ပဲနဲ့ give up don't give up လို့ဖတ်ပေးပါသူ့ရဲ့အဓိပ္ပာယ်က keep trying even when it's hard ခက်ခဲနေရဆိုရင်တော့မှဆက်ပြီးတော့ကြိုးစားသွားပါလို့ပြောချင်တာပါအရှုံးမပေးပါနဲ့example က you fail once but don't give up မင်းတစ်ခါလဲကြဖို့လိမ့်မယ်ဒါပေမဲ့အရှုံးမပေးပါနဲ့လို့ပြောတာပါ don't give up keep going အဓိပ္ပာယ်က continue what you are doing ကိုလုပ်နေတဲ့ဟာကိုဆက်လုပ်ခိုင်းတာပါဆက်လုပ်နေ keep going example က you are doing well keep going မင်းကောင်းကောင်းလုပ်နေတယ်အဲဒါကြောင့်မလို့ကိုလုပ်နေတဲ့အရာကိုဆက်လုပ်သွားလို့ပြောချင်တာပါ keep going you are doing great you are doing great အဓိပ္ပာယ်က you are performing very well ကိုလုပ်နေတဲ့သူများလုပ်နေတဲ့အရာတစ်ခုကိုမင်းအခုလုပ်နေတာကောင်းတယ်ဆက်လုပ်သွားဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပြောချင် you are doing great လို့ပြောလို့ရပါတယ် example က you are doing great with your English မင်းအင်္ဂလိပ်စာလေ့လာနေပတ်သက်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ကောင်းကောင်းလုပ်နေတယ်စိတ်မပူနဲ့လို့အားပေးခြင်းတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် You are doing great Believe in yourself Believe in yourself အဓိပ္ပာယ်က trust that you can do it ကိုလုပ်နိုင်မယ်ဆိုတာကိုယုံကြည်ပါလို့ပြောချင်တာပါကိုယုံကြည်ခိုင်းတာပါ Believe in yourself example က Believe in yourself and you will succeed ကိုယုံကြည်ပါဒါမှမင်းအောင်မြင်ပါလို့ပြောချင်တာပါ Believe in yourself I'm proud of you I'm proud of you အဓိပ္ပာယ်က I'm happy about what you have done မင်းလုပ်ခဲ့တာနဲ့ပတ်သက်ပြီးတော့ငါပြောတယ်လို့ပြောချင်တာဆိုလိုတာငါမင်းနဲ့ပတ်သက်ပြီးတော့ဂုဏ်ယူတယ်လို့ပြောတာပါ example က you tried your best I'm proud of you မင်းအကောင်းဆုံးကြိုးစားခဲ့တယ်အဲ့အတွက်ကြောင့်မလို့ငါမင်းအတွက်ဂုဏ်ယူတယ်